ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့အဲကျွန်တော်ရေအင်မတန်အမှချောမောလောက်ပါတဲ့ယူကြီးကိုကျွန်တော်ဒီ vertical မဟုတ်ပါဘူးကျွန်တော် horizontally ပြောင်းထားပါတယ်ဘာလို့လဲဆိုတော့ဒီညာတိုင်းပဲလေညာဘက်မှာကြီးပဲကတ်နေရင်တိတ်ချင်းနေမကောင်းလို့အခုတလောကျွန်တော်နတ်ပွဲလေးတွေနည်းနည်းလေးအားတွေ့နေတယ်ဗောနော်မြမပြည်ရဲ့ဒါတောင်ဘက်ခြမ်းနဲ့မြောက်ဘက်ခြမ်းရဲ့ဒါမိခင်ကြီးတွေပေါ့နော်ဒါမိခင်ကြီးတွေဘယ်တော့ပွဲဖြစ်မလဲဆိုတာလဲကျွန်တော်တို့ဒါပွဲသွားရှာအောင်မှာဖြစ်ပါတယ်ဒါညာကြီးချိန်မီတော့ overtin ခိုးစားတဲ့ကောင်းလေးလဲပါပါတယ်ဆိုတော့ဒီနေ့ဗီဒီယိုကတကယ်လေးစုံပါတယ်ကောင်းတဲ့ကောင်းပါတယ်ဒါကြောင့်မလို့စုံတဲ့အထိ like ခဲ့ပေးမယ်လို့မျှော်လင့်ပါတယ်ဆိုတော့အားလုံးပဲညာတိုင်းကိုယ်နိုင်မထိုးခင်လင်မှာပေါ့ပေါ့ပါရည်တယ်ပေါ့နော်ဆိုတော့အားလုံးပဲ let's go okay ကျွန်တော်ရည်စားဗီဒီယိုလေးတွေမစခင်ပါလေကျွန်တော်ဒါညာစမ်းလေးနဲ့စကြင်ပါတယ်အဲ့ဒီဖက်နက်ကိုဘလို့အယောင်မြင်တယ်လဲပေါ့နော်ပုံမြင်တဲ့အယောင်ကိုကိုးခေါင်းထဲမှာမှတ်ထားပေးပါကျွန်တော်က5စက္ကန့်လောက်ကျွန်တော်အချိန်ပေးပါမယ်အကောင့်ဘတ်တော့ပါ easy မဟုတ်တကယ်ပဲတော့နော်ကျွန်တော်ဒါအုံနောက်နဲ့စိုင်းတာလေးမဟုတ်လို့ဒါဘာမြင်လဲပေါ့နော်ပြီးတော့လေကျွန်တော်မြင်တာလေးကျွန်တော်ပြောပြပါမယ်ဆိုတော့ဘေးနားကပုံနေအဒီပုံလေးကိုတည်တည်ချာချာလေးကြည့်ပေါ့နော် okay ဒါဆိုရင်တော့ပြီးပြီလို့ထင်ပါတယ်ဒါပန်းရောင်နဲ့အဖြူရောင်လို့မြင်တဲ့သူတွေရတဲ့ right brain သမားတွေပေါ့နော်အစိမ်းနဲ့ခဲနဲ့မြင်တဲ့သူတွေကဒါ left brain သမားတွေတဲ့ဒါ left brain သမားတွေကဒါသင်္ချာတို့ logical thinking ဘာသာစွမ်းရည်ဘာညာတွေမှာအတွေးခေါ်တဲ့နေရာမှာပို့ပြီးတော့တော်တယ်တဲ့ဒါပန်းရောင်နဲ့အဖြူနဲ့မြင်တဲ့သူတွေကဒါစိတ်ခံစားမှုအသားပေးတဲ့သူတွေပဂျီကီတာအနုပညာဘာညာတွေမှာဒါထူးချွန်ထက်မြက်တယ်တဲ့အဲကျွန်တော်လည်းမြင်တာတော့ပန်းရောင်နဲ့အဖြူလို့မြင်ပါတယ်ဆိုတော့ဒါကျွန်တော်တို့ကဒါညာဘက်အဲ brain သမားတွေနဲ့တူပါတယ်ဒါဒီထဲမှာအစိမ်းရောင်နဲ့ခဲရောင်မြင်တဲ့သူတွေကတော့ဒါဘယ်ဘက်brain သမားတွေလို့ထင်ပါတယ်ဒါလေးကိုဝေမျှကျင်တာပါအဲကျွန်တော်ကဒါ page ကနေလာပို့ပေးလို့ပေါ့နော်ဒါလေးလည်းကျွန်တော်ကြည့်လိုက်တော့ကောင်းလို့ပေါ့နော်ဆိုတော့ကိုကဘယ် brain သမားလဲဆိုတော့ကိုကကိုသိရအောင်မျှဝေတာဖြစ်ပါတယ်သိပြီးသားလူတွေလည်းရှိမယ်ထင်ပါတယ်မသိသေးတဲ့သူကတော့ငါဘယ်ဘက် brain သမားလားညာဘက် brain သမားလားပေါ့နော်ဒါဘယ်ညာသမားတော့ဒါဒီမှာမြင်တွေ့နေတဲ့အတိုင်းဒါလေးကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကိုဝေမျှကျင်တာပါဆိုတော့ရည်စားလေးတွေစမှာဖြစ်ပါတယ် Colgate တွားတိုက်စေအဲ့ဒါဖျားသခင်အဲ့ဒီလူကိုအိမ်မက်နဲ့ကိုဖော်မြူလာပေးတာကောင်းလိုက်ကဘာမှာချမ်းသာသွားတာဖျားပေးတာအစွမ်းတက်တိပေးတာဩပတ်စာမပေးဘူးဖော်မြူလာပေးလိုက်တာဩကိုကိတ်ကအဲ့ဒီဖော်မြူလာနဲ့ तू ကဘာကိုလွှမ်းလွှမ်းသွားတာဒါကြောင့် तू ကဆယ်ဖို့မှာကိုဖို့ဖဲ့တယ်ခင်ဗျအောင်းစရာကြီးဆယ်ဖို့မှာကိုဖို့ဖဲ့တာအဲ့တဖို့စားလို့မကုန်ဘူးတဲ့ခမရညီကိုမောင်နှမတို့ရဲ့အဲ့လိုရှိတယ်ဘာဆိုဖျားစီရအဲ့ဒီအစွမ်းတက်တီကိုရလာတဲ့အပေါ်မှာဖျားကိုပြန်ပေးတာမှတ်ထားညီကိုမောင်နှမတို့အရာခတ်သိမ်းရဖျားခင်စီရပဲလာတယ်ဖျားခင်ကိုအာကိုတက်ဖို့ပဲအရေးကြီးတယ်အရာခတ်သိမ်းရဖျားခင်စီရဖျားခင်စီရလူတွေစီရနေတော့တင်ဟာရမယ်တခုတော့ရမယ်ဘာရမတလားအကျွင်းအကြံရမယ်စာပိတာအကျွင်းအကြံကိုတင်ရမယ်လူစီရမှတ်ထားလူဟာသူဝတ်ပြီးပါလားဒါဆရာပြောတာပဲဒီကျွန်တော်တို့ကကိုဂိတ်သွားလိုက်ဆရာဒါဖရားကဖော်မြူလာပေးတာတဲ့အဲ့ဒါလေးမျှဝေကျင်တာပါတော်ကြပြီးမင်းကဘာသာရေးတွေလဲဘလိန်းနဲ့ဘာညာလာနေမှာဆိုလို့ပါကိုကကိုစဉ်းစားပြီးကိုကကိုချင်းနေကြည့်ပါကျွန်တော်ဒါဒီထဲမှာဘာသာပေါင်းစုံကြည့်ကြပါတယ်ခရစ်ယာန်လည်းကြည့်ကြပါတယ်ဗုဒ္ဓဘာသာလည်းကြည့်ကြပါတယ်ဟိန္ဒူမွတ်စလင်အကုန်လုံးကြည့်ကြပါတယ်ကျွန်တော်ဘာသာရေးဘာညာမဟုတ်ပါဘူးဒါလေးကိုတွေးလို့ပါကိုကကိုဆုံးဖြတ်ပါတော့ကိုဂိတ်ကဒါဖရားကဖော်မြူလာပေးတာတဲ့အဲ့ဟုတ်မဟုတ်ပေါ့ရာသာသာပြောင်းရတယ်ဘယ်ပဲလဲရာသာတွေတော့ချစ်ချင်တယ်ချောတာတွေတော့ချစ်ချင်တယ်ချစ်ပြားတွေကရေခုံတာလေရာသာတွေဘာသာတော့ဒီတိုင်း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 ရောက်ပါညာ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 ပါည
เนี่ยปูล่ะแล้วบ่เนาะตีได้ปลีตั๊กก็เบลูกองแล้วดิอภิเนี่ยตาตีนั้นตัดชินโหลเด้คอมพิวเตอร์ลัสสปีกิ้งล่ะเด้อหละเปียนมินุหาดิมะหุโตอูเนาะเหี่ยวนี่มินุเอ็งอ่ะอภิดิเนี่ยตาคณะๆอย่างผิดตาแล้วโหดีบักก็อภิดิไม่ลงเนาะมินุก่อนนี่เนาะเหี่ยวนี่มินุก่อนนี่เนาะเหี่ยวกูลงตะลาจั๊วตาเลยกูอ่ะกูจิเอาชอกจ้าลูกดีจ้าจ้ามาเหี่ยวนี่เอาปัดลิอหละเปียเด้นะเนี่ยกูอ่ะโหมาจิบ่าว ကျွန်တော်ခဏခဏပြောလေမင်းတို့ကောင်းနေအဲကောင်းပါလေးတွေကိုတော်တော်ပြီးတော့အဲသမိတ်စားပြီးပြီလားအဲရေးတောက်ပြီးပြီလားဘာလုံးနေလဲရေချိုးပြီးပြီလားဘယ်သူနဲ့ချိုးတာလဲအဲ့ဒီဇလံဘယ်ဆာတိလားမသိခဏကျွန်တော်ပြမင်းကောင်းပါလေးနဲ့ဘာတွေပြောလဲโอเคဟယ်လိုမင်းသမိတ်စားပြီလားအားရစားသူသူအားစားတာသူအားစားတာဖြစ်ဖို့များတယ်ဗျာမင်းသမိတ်စားပြီးပြီလားအားကြီးနဲ့တော့ဟယ်လို มันเทเมซาบิล่ะอายาซาตูตูอาซาตูอาซาราဖြစ်ဖို့များတယ်ဗျာမင်းသမိတ်စားပြီးပြီလားအာမင်းတို့လောက်ကောင်းတယ်မင်းတို့လောက်ကောင်းတယ်ရောက်တယ်သမိတ်စားလိုက်အိုးလီနောက်ကျနေပြီဘိုက်အောင်နေအောင်မယ်ညင်းသူအညင်းသူ ညင်းသူပြောလေမီတူမီတူတပေးစားလိုက်哦哎呀搞哪样 ไปยัวเลยสิใช่ๆๆแล้วอ่ะโดยนี่ไม่ตีดันนะโอ้ยดิเวลูกฤทธิ์ไม่ใจกูนึกว่าโหดอยี่อ่ะตะกั่วกูตึกใจ ဒီနေ့လည်းအဲ့ဒါတော့ဒါပဲနဲ့သွားချိတ်တွေ့တဲ့အခါတွေမှာဒါဒီဘက်ကမိဘတွေတီးမှဆိုလို့အိမ်နောက်ဖွေးမှပုံနေအကွာโอเคကျွန်တော်တို့ဒါပွဲရှာမှာဖြစ်ပါတယ်ကျွန်တော်တို့ဒါမီးလောက်ရလေပစ်မှာဖြစ်ပါတယ်ငါမစဲနဲ့ဘူးเนาะဒါမှမဟုတ်ဘူးเนาะ ဟုတ်တာဘဲချင်းဒါသူတို့နေ့ကပွဲဖြစ်မလဲတော့မသိပါဘူးဒါဒီဘက်ကဒါရွှေယူပါဦးရဲ့ဖိုးပွဲကရယ်ပေါ့เนาะသူကသူဒါရဲလို့လို့တင်ထားတဲ့ဟာကိုရဲတယ်မဟုတ်ဘူးတဲ့ထားလိုက်ပါတော့ဗျာเนาะဒါပြောချင်တာပါဘဲချင်းပွဲဖြစ်မလဲစောင့်နေပါတယ်ဒါ Mamae တို့ဒါ Legendary Mai တွေပဲတော့ပွဲဖြစ်မလဲဆိုတာသိချင်နေပါတယ်ကျွန်တော်တို့ဒါပရိသတ်တွေအားလုံးပဲစောင့်မျှော်နေပါတယ်ဆိုတော့ဘဲချင်းဖြစ်မလဲပေါ့เนาะအာအာရရရတယ်เนาะအာအာရရရတယ်เนาะဒီနောက်ကရရရ ပြောရတယ်ဘာကောင်းလိုက်တာကွာကလေးတွေကြည့်တာဟွာထောက်တော့ကွာဘယ်လိုကောင်းလဲဟွာထောက်တော့ကွာဘယ်လိုကောင်းလဲဖန်လူရောက်နေခဲတာကိုကျင်နာတွေငါပေးအိမ်မက်ကြီးနောက်ရက်တဲ့ကိုကြီးရဲ့ညီမလေးလုံးတော့ခိုးသွားတယ်မင်းလေးပြန်လာပြီဟဲ့တကယ်ကြီးလားရောင်ဆရာလေးတွေအဲ့တိုင်းတကယ်ကြီးဆော့တာလားမသိဖန်လူရောက်နေခဲတာကိုကျင်နာတွေငါပေးအိမ်မက်ကြီးနောက်ရက်တဲ့ကိုကြီးရဲ့ညီမလေးလုံးတော့ခိုးသွ
వస్తాను రాజా. లావి మినుగానే మహోద రాజా.
ရောက်ဟေးပေါ်ကနေတဲ့ဆိုးတယ်ပေါ်ကနေတဲ့ဆိုးတယ်ပတ်လီကျွန်တော်တို့ခစ်တော့ဒီ overtake နဲ့ mile လို့ဆိုတာဒါအခုလိုမျိုးပေါ်ပေါ်တော်တော်သိပ်မရှိဘူးပေါ့နော်ဒါအစဉ်ပြေတဲ့လူလောက်ပဲစားနိုင်တာပေါ့နော်ဒါအိမ်မှာ overtake doubling ဝယ်ထားလို့ရှိရင်ဒါအဲဒါလောကဆက်ရပဲပေါ့နော်မိဘတွေဖော်ထားတဲ့ overtake ကိုစားတဲ့အချိန်မှာဒါဖြစ်တဲ့ရုပ်ကိုမြင်ဘူးလားဟမ်အင်းမြင်မခိုင်းကြော်ပြကွီးနေထူနိုင်လားမသိပါဘူး overtake ခိုးစားတော့အမေမိသွားတော့အခါမဟုတ်စေဘူးရဲ့စောင်းရမိုက်တယ်တော့မင်းတို့ဟောတယ်ဟာမလုပ်ကြပါနဲ့ကွီးနေထူနိုင်လားမသိဘူးโอเคဒါလူကြီးမရဒီ Justin Bieber တို့ K-pop တို့ဘာညာတာတကားတို့တော့တည်တယ်ပေါ့เนาะဒါပေမဲ့လဲကျွန်တော်တို့ရဲ့ဒီမြန်မာပြည်ရဲ့ဒါရှေ့ဆောင်လမ်းပြ parking အိမ်အိမ်ကိုမတည်လို့မဖြစ်ဘူးပေါ့เนาะဒါအခုနောက်ပိုင်းလူငယ်တွေသိမတည်လောက်တော့ဦးနဲ့ထင်ပါတယ်ကျွန်တော်တို့အသက်ရွယ်တော့ဒါအိမ်အိမ်ရအမ်းဒါလုံးဝ fashion game ပေါ့เนาะငါတွေ့လိုက်လို့ပဲလို့မျိုးလေးလဲရက်ကပူပူမတော်လေးလဲဘူးကြီးကြီးဟုတ်ပြောပြတာပြောတာကျွန်တော်တို့ခက်တော့တကယ်အဲ့တော့ဖုန်းတွေလည်းတိတ်မခင်စားအဲ့တော့ဟို MP4 လောက်နဲ့တူပါတယ်အဲဒါဒီထဲမှာဒါသူ့တချင်းနေရတာနေရယူထားတာပေါ့တော့ဘာမှမရှိဘူးလေဘာမှမရှိတော့ကြည့်ရတာပဲမတက်တာယူစိတ်မကော Okay ဒါကျွန်တော်ဒီနေ့ဗီဒီယိုလေးတော့ဒီမှာနေပဲနားချင်ပါတယ်ကျွန်တော်ပြောနေကြတဲ့အကုန်လုံးမဟုတ်တာတောင်းအနေနဲ့လောက်တော့ရည်မိကြမယ်ထင်ပါတယ်ကျွန်တော်ကို subscribe မနေသေးဘူးဆိုရင် subscribe နှိပ်ပေးပါကျွန်တော်လာမယ့် February 14ရက်နေ့မှာကျွန်တော်3000လေးပြည့်ကျင်လို့ပါပြည့်တော့လေးပြည့်ပါဗျမပြည့်တော့လေးဘာမှမပြည့်ဘူးတော့မလားဆိုတော့အားလုံးပဲကျေးဇူးမိတ်တင်ပါတယ်ကျွန်တော်ဒါမနေ့ဖက်ညာ9:00နာရီ down နဲ့ထွက်တဲ့ဆုံးရက်ဒီရောက်ကမှာပဲအားလုံးပြန်လဲဆုံးလေးကြရအောင်ပါကျွန်တော်ဒီနေ့ဗီဒီယိုလေးကိုအလဲတက်တိတ်လုပ်ထားလို့အဆင်မပြေခဲ့တတ်မှာပါတယ်ဆိုတော့အားလုံးပဲနောက်နေ့မှပြန်တွေ့တာပါနော်ဆိုတော့တက်တာပါနော်